again. Yeah. We represent for firecracker. Peace. Faith. P to the MG. The D yada jammy. The D yada jammy. Yeah. ကောင်းနေမှာတရိယာလုံဆိုင်ရွက်တွေမှာငါရှင်းထားတယ်ဘေးစကားတွေကြီးမဆိုင်အတွင်းများနေငါမေးထားမယ်ဘေးစိတ်ထဲငါနဲ့ပတ်သက်တဲ့အကြောင်းအရာတွေအိပ်ပျော်ပြီးလက်တစ်ခေါက်လာ Please,เจสุพิวรีพี่บ้าเมงกับเจ้าเลยตั้วบิหน่วยพี่ดอกมูริซาวสเปนนี่ก็เลยเป็ดซี้ตั้วได้โจริเปียงโจริจังซินซายมูนอกนี่แกอยู่ชะได้มิ้งปงซันนี่แลอคุที่เปี่ยงนี่เซดอกจากระดิบิแลเป้แกบูราลีเวมะจะอเปียเลยจ้านี้อ่ำๆๆหนอกเสร็จโลเผ่าเผ็ดโพมะผิดไหนรอบดูเนี่ยยอดจ้ะโจไม่ยอดเดสการีเนี่ยเป้อคุเดกา ကျောင်းရက်3စကားရီကိုပြောချက်ပြီးပြောဆက်သေးကဇလန်းတွေကိုပြောရင်းနဲ့ပဲထပ်ပြီးတော့ချိန်တက်နေအဟမ်ငါထပ်ပြီးတော့ဆက်ပြောမယ်ကျောင်းရက်တွေပြီးသေးဘူးအတိတ်ကအကြောင်းကိုထပ်ပြောမယ်မင်းစိတ်တက်ကြနေပြီဆိုပြေးတာလားကိုငါစီကိုမဆိုင်တော့ပါဘူးမင်းနာကအဝေးထွက်သွားပြီလို့ခက်ညက်ညက်လူတယောက်ကိုလမ်းမှာတွေ့ရင်နှုတ်ဆက်မလားရင်ကလိုပဲပြောမှထားခဲ့လိုက်မိရှုပ်ရှာ Thank you.